အားလုံးပဲမင်္ဂလာပါရှင်ကျမဒီနေ့ဖတ်ပြပေးမယ်တရားဟောချက်လေးကတော့2009ခုနှစ်ဇူလိုင်လတော့မြစ်တာမှန်မဂ္ဂဇင်းမှာRobert Dr. တက်လွင်ရေးသားထားတဲ့ချီကျူအပ်တော်ဖခင်များဆိုတဲ့တရားဟောချက်ကလေးပဲဖြစ်ပါတယ်ဖခင်များနေ့သည်ဖခင်များကိုဂုဏ်ပြုသောနေ့ဖြစ်ပါသည်ယခုနှစ်ဖခင်များနေ့တွင်ချီကျူအပ်သောဖခင်များအကြောင်းကိုဆင်ခြင်လိုပါသည်ကျမ်းစာတွင်ချီကျူအပ်သောဖခင်များစွာရှိရာအချို့သောဖခင်များအကြောင်းကိုဆင်ခြင်လိုပါသည်အာဗြဟံပုံသက်သေကောင်းပြသောဖခင်အာဗြဟံကိုကမ္ဘာဘာသာကြီး၃ခုဖြစ်သောယူရဘာသာအစ္စလမ်ဘာသာနှင့်ခရစ်ယာန်ဘာသာတို့ကဘုရားသခင်မိတ်ဆွေဟုအတိအမှတ်ပြုကြ၏ဤသို့အတိအမှတ်ပြုခံရသောအာဗြဟံသည်နှုတ်အားဖြင့်သားစီမြေဆက်တို့အားသင်ကြားခြင်းမရှိသလောက်ပင်ဖြစ်၏အာဗြဟံသည်မိမိဘဝမိမိအသက်ရှင်မှုမိမိ၏ပုံသက်သေကောင်းများဖြင့်နောင်လာနောက်သားများကိုသင်ကြားခဲ့၏အာဗြဟံသည်မိမိဘဝတွင်ကြီးမားသောယုံကြည်ခြင်းကိုပြသခဲ့သည်ထာဝရဘုရားသခင်စေခိုင်းသမျှကိုပြန်လည်မေးမြန်းခြင်းမရှိဘဲတသွေးမတိမ်လိုက်နာခဲ့သည်ယခုခေတ်တွင်လည်းကောင်းသောပုံသက်သေဖြင့်သားသမီးများကိုတွင်တင်သောဖခင်များစွာရှိပါသည်ထိုဖခင်များကိုဖခင်များနေ့တွင်ချီးကျူးဂုဏ်ပြုလိုက်ပါသည်အေနောက်ဖျားသခင်နှင့်အတူသွားလာသောဖခင်အေနောက်အကြောင်းကိုကမ္ဘာ့ကျမ်းခန်းကြီး9အငယ်21ကနေ24တွင်တွေ့ရှိရသည်အေနောက်သည်အသက်65နှစ်ရှိမှသားမသုရှလကိုရရှိခဲ့သည်သားမသုရှလဖွားမြင်ပြီးနောက်အေနောက်သည်အနှစ်300ပတ်လုံးဖျားသခင်နှင့်အတူသွားလာ၍သားသမီးများကိုမြင်လေသည်အေနောက်၏သက်တာကိုကြည့်လျင်အေနောက်သည်သားမသုရှလဖွားမြင်ပြီးမှဖျားသခင်နှင့်အတူသွားလာသည်ဖျားသခင်နှင့်အတူသွားလာသည်ဟုဆိုသည်မှာဖျားသခင်နှင့်အလွန်နီးကပ်နေခြင်းကိုဆိုလိုပါသည်အေနောက်သည်မသုရှလမဖွားမီဖျားသခင်နှင့်လုံးဝဆက်သွယ်မှုမရှိသောပုဂ္ဂိုလ်မဟုတ်ပါအေနောက်သည်မူလအချိန်၌ပင်ဖျားသခင်နှင့်နီးသောပုဂ္ဂိုလ်ဖြစ်ပါလိမ့်မည်မသုရှလဖွားမြင်ပြီးနောက်အေနောက်သည်ဖခင်တဦးဖြစ်လာသောအခါဖျားသခင်တံပုံမူချစ်ကပ်ခြင်းဖျားသခင်ကိုပို၍အားကိုးခြင်းပို၍တိကျွမ်းလာခြင်းပို၍ချစ်ခင်လာပြီးပို၍နီးကပ်စွာနေထိုင်ခြင်းသာဖြစ်ပါသည်အခြားသားသမီးများကိုလည်းရရှိပြီးနောက်အေနောက်၏အိမ်နောက်မိသားစုတွင်လူများလာသောအခါအေနောက်သည်ဖျားသခင်နှင့်အတူနှစ်ပေါင်း300သွားလာပြီးနောက်တည်သည့်တိုင်အောင်ဖျားသခင်နှင့်သွားလာသည်ဖျားသခင်၏အသင်းတော်ဘက်မှကြည့်လင်ဖျားသခင်နှင့်အတူသွားလာသောအိမ်နောက်ဦးစီးများအလွန်လိုအပ်ပါသည်ဖျားသခင်နှင့်အတူသွားလာသောအိမ်နောက်ဦးစီး၏အိမ်နောက်သည်ဝိညာဉ်ရေးတွင်အလွန်ခိုင်ခန့်သည်ဇနီးသည်နှင့်သားသမီးများသည်ဖျားသခင်ကိုကြောက်ရွံ့ယူသည်ကြသည်ထိုအိမ်နောက်သည်ယေရှု၏အသင်းတော်ကိုခိုင်ခန့်စေသည်နိုင်ငံတော်အစအိမ်နောင်ကဆိုသည့်အတိုင်းဖျားသခင်ကိုကြောက်ရွံ့ယူသည်သောအိမ်နောက်များများရှိလေအသင်းတော်သည်ပို၍ခိုင်ခန့်လေဖြစ်သည်ယနေ့မြန်မာပြည်တွင်ရှိသောအသင်းတော်များတွင်ဖျားသခင်နှင့်အတူသွားလာသောဖခင်များရှိပါသည်ထိုကဲ့သို့ဖခင်များ၏အိမ်နောက်များသည်မြန်မာပြည်ရှိအသင်းတော်များကိုခိုင်ခန့်စေပါသည်ထို့ကြောင့်ဖျားသခင်နှင့်အတူသွားလာသောဖခင်များကိုဂုဏ်ပြုချီးကျူးပါသည်ဖျားသခင်၏ကျေးဇူးတော်ကိုလည်းချီးမွမ်းပါသည်နောအေမိသားစုကိုဆိုးသွမ်းသောလောကကြီးမှကာကွယ်သောဖခင်နောအေဤအကြောင်းကိုကပ္ပဦးကျမ်းခန်းကြီး6ငယ်30နောအေဤအကြောင်းကိုကပ္ပဦးကျမ်းခန်းကြီး6မှ30အထိတွေ့ရသည်နောအေခေတ်တွင်ကမ္ဘာတဝန်းလုံးရှိလူသားများ၏စိတ်နှလုံးသည်ဆိုးညစ်ကြ၏ဖျားသခင်ရှေ့တွင်ပုတ်ဆက်လက်ရှိ၏လူသားများသည်မတရားမှုနှင့်ပြည့်စုံ၍ဖောက်ပြန်လက်ရှိသည်နောအေဤဇနီးနောအေဤသား3ဦးနှင့်ချွေးမ3ဦးသာလျှင်လူကောင်းများဖြစ်ကြသည်ထို့ကြောင့်ဖျားသခင်သည်ကဘာကြီးကိုရေလွှမ်းမိုးစေသောအခါကဘာသူကဘာသားအားလုံးသေကြပြီးနောအေမိသားစုသာကြံ့ရစ်ခဲ့သည်နောအေသည်မိမိ၏မိသားစုကိုသိုးသွန်းသောကဘာမှ
ကာကွယ်ထိန်းသိမ်းနိုင်သောဖခင်ဖြစ်သည်နောအေးသည်ဖြောက်မှတ်သူစုံလင်သူဖျားသခင်နှင့်အတူတွာလာသူဖြစ်တဲ့ကဲ့သို့မိမိ၏မိသားစုကိုလည်းဖြောက်မှတ်စုံလင်စေသောအသက်တာများရှိစေရန်ဆောင်ရွက်နိုင်သောဖခင်ဖြစ်၏အလွန်ချီးကျူးထိုက်သောဖခင်ဖြစ်၏ယနေ့မြမပြည်အသင်းတော်များတွင်လည်းနောအေးကဲ့သို့ဖခင်များစွာရှိပါသည်ယခုခေတ်လူကဘာကြီးတွင်နောအေးကဘာကြီးကဲ့သို့ပျက်စီးယိုယွင်းသောလူသားများစွာရှိပါသည်မူရစ်စေဝါသုံးဆွဲသူများဖိုမကိစ္စလူကျွန်းသူများစိုးညစ်သောအရာများမျိုးဖြင့်ဖောက်ပြန်သူများရှိကြသည်ဤကဲ့သို့ပျက်စီးယိုယွင်းဖောက်ပြန်မှုအမျိုးမျိုးမှမိမိ၏သားသမီးများကိုကာကွယ်ပေးပြီးယေရှုခရစ်တော်၏အသင်းတော်အတိုင်းအဝိုင်းတွင်ဖြူစင်သောအသက်တာများဖြင့်ကြီးထွားစေရန်ဆောင်ရွက်သောဖခင်များစွာရှိပါသည်မြမပြည်အသင်းတော်အတွင်းရှိများစွာသောခရိယန်လူငယ်ဦးရေကိုကြည်ချင်းအားဖြင့်နောအေးကဲ့သို့ဖခင်များမြမပြည်တွင်များစွာရှိကြောင်းသိနိုင်သည်ထိုဖခင်များကိုဖခင်များနေ့တွင်ဂုဏ်ပြုချီးကျူးလိုပါသည်ယောရှုထာဝရဘုရားသခင်ဘက်၌ယက်တည်သောဖခင်ယောရှုသည်ခါနန်ပြည်တွင်ဣသရေလလူမျိုးအားမြည်သည့်ဘုရားကိုကိုးကွယ်မည်ကိုရွေးခိုင်းသည်ယောရှုကအဘယ်မည်သောဖျားတို့အားဝတ်ပြုမိအရာကိုယနေ့ရွေးကြလော့ငါနှင့်ငါအိမ်သားဖြစ်လင်ထာဝရဘုရားသခင်ကိုသာဝတ်ပြုမိဟုဆိုခဲ့ပါသည်ယောရှုသည်ဣသရေလလူမျိုးအားလုံး၏ရှေ့တွင်မိမိနှင့်မိသားစုသည်ထာဝရဘုရားသခင်မျက်နှာရပ်တည်မိဟုကြေညာသောအခါမိသားစုအတွက်ခန္ဓာစိတ်ဝိညာဉ်အကျိုးရှိစေသည်ထာဝရဘုရားသခင်ကိုရွေးချယ်သောမိသားစုကိုထာဝရဘုရားသခင်သည်များစွာသောကောင်းကြီးများဖြင့်ပတ်ရစ်သောကြောင့်ဖခင်ယောရှု၏မှန်ကန်သောရွေးချယ်ခြင်းဖြင့်မိသားစုအတွက်ကြွယ်ဝသောကောင်းကြီးများရစေသည်ယနေ့မြမပြည်အသင်းတော်များတွင်ထာဝရဘုရားသခင်ဘက်၌ပြတ်သားစွာယက်တည်သောဖခင်များရှိပါသည်ထိုဖခင်များ၏ရွေးချယ်မှုမှန်ကန်သောကြောင့်များစွာသောခရစ်ယာန်အိမ်တော်မိသားစုများသည်ကောင်းကြီးမင်္ဂလာခံစားနေရသည်ကိုမျက်မြင်ကိုယ်တွေ့မြင်နေရပါသည်ထာဝရဘုရားသခင်ဘက်၌ပြတ်သားစွာယက်တည်သောဖခင်များကိုဖခင်များနေ့တွင်ဂုဏ်ပြုချီးကျူးလိုပါသည်ယောဘသားသမီးများအတွက်ဆုတောင်းပေးသောဖခင်ယောဘသည်သား9ယောက်နှင့်သမီး3ယောက်ရှိသည်ယောဘ၏သားတို့သည်နှစ်စဉ်သူတို့ဖွာသောနေ့ရက်ရောက်လင်မိမိတို့အိမ်၌ပွဲခံပြီးနှမ3ယောက်ကိုလည်းခေါ်၍အတူစားတောက်လေရှိကြ၏ပွဲခံသောနေ့ရက်လွန်သောအခါယောဘသည်သူတို့ကိုခေါ်၍တန့်ရှင်းစေပြီးလင်နက်နက်စောစောထ၍သူတို့အရေးအတွက်အတိုင်းမိရှုသောရစ်ကိုပူဇော်လေးရှိသည်ယောဘသည်သားသမီးများအတွက်ဆုတောင်းပေးသောဖခင်ဖြစ်သည်သားသမီးများအတွက်ဆုတောင်းပေးခြင်းသည်အကောင်းဆုံးနှင့်အရေးကြီးသောအမွေအနှစ်ဖြစ်၏လောကသားတို့သည်မိမိတို့၏သားသမီးများကိုရွှေငွေဥစ္စာပစ္စည်းစသောအရာများကိုအမွေပေးကြ၏ခရိယန်မိဘများသည်လည်းထိုကဲ့သို့ပေးနိုင်လင်ကောင်းသည်သို့သောဘဝတွင်ရွှေငွေဥစ္စာပစ္စည်းရှိုံနှင့်မလုံလောက်ချေထာဝရဘုရားသခင်ကိုရရှိဖို့ရန်အလွန်အရေးကြီးသည်စကြဝဠာတစ်ခုလုံးကိုရပြီးဝိညာဉ်ဆုံးကျုံးလင်အကျိုးမရှိချေထို့ကြောင့်မိဘများကသားသမီးများအတွက်ဆုတောင်းပေးခြင်းသည်အရေးကြီးဆုံးသောအရာဖြစ်သည်မြမပြည်အသင်းတော်များတွင်သားသမီးများအတွက်ဆုတောင်းပေးသောဖခင်များစွာရှိသဖြင့်ထိုဖခင်များအားဖခင်များနေ့တွင်ဂုဏ်ပြုချီးကျူးလိုက်ပါသည်တရားဟောချက်ကလေးကတော့ဒီလောက်ပါပဲ။ကြားနာရသူရောက်စီတိုင်းဝိညာဉ်ခွန်အားဖြစ်ပါစေ။